တပုံဖြစ်သွားတဲ့အစိုးရပထမဆုံးစောင်းမခေါင်းစဉ်ကိုအနည်းငယ်ရှင်းပြခြင်းပါတယ်အစိုးရဆိုတာကသူ့ဘာသာသူတတ်မှတ်တာကိုပြောတာပါတပုံဆိုတာကလူမှုမဲဆန္ဒတွေကိုစန့်ကျင်ပြီးအာဏာသိမ်းလိုက်ကြတဲ့ကပြည်သူကတတ်မှတ်တာကိုပြောတာပါနိုင်ငံတကာကတော့နေပြည်အများစုနဲ့အုပ်ချုပ်ရေးရန်ရဲကိုကင်ထားရင်အစိုးရလို့မတတ်မှတ်ခြင်းတော့လဲတတ်မှတ်ရတာပဲပေါ့ဒါတောင်ကုလသမဂ္ဂလိုနေရာမျိုးမှာအာဏာအသိမ်းခံရတဲ့အယက်သားအစိုးရကိုယ်စားလှယ်ကိုပဲဆက်ခံထားလို့ရှိတာပါအာဏာသိမ်းအစိုးရတွေဟာအများအားဖြင့်ဒီမိုကရေစီနိုင်ငံတွေရဲ့ပိတ်ဆို့အရေးယူမှုတွေကြောင့်တရားမဝင်သလောက်နှီးပါဖြစ်နေတာများပါတယ်ကမ္ဘာပေါ်မှာလည်းသူတို့ကိုလက်ခံတဲ့နိုင်ငံကမရှိသလောက်ဖြစ်ပြီးဘယ်နိုင်ငံတကာအဖွဲ့အစည်းတွေဘယ်ဒေသတွင်းခေါင်းဆောင်အဆင့်တွဲဆုံမှုတွေကမှသူတို့ကိုမဖိတ်ကြတော့မဖိတ်လဲဘာအရေးလဲဆိုတဲ့အပေါက်နဲ့ခတ်တီတီဟန်လုတ်နေရတာပေါ့အရေးကြီးတာကသူနေတဲ့နွားချေရွက်ထဲမှာရေလေးနည်းနည်းရှိရင်ရပြီပေါ့နွားချေရွက်ထက်ပို့ပြီးမြင်နိုင်စွမ်းကလည်းသူတို့မှာမရှိတော့သူတို့ကဘာကြီးကအတော်ကြီးတယ်လို့တောင်ထင်ချင်းထင်းနေကြအောင်ပါပါသူအနားမှာအလွန်ယိုကျိုးစွာရက်ပြီးခိုင်းလိုက်ရင်ပြာနေအောင်လုပ်မဲ့သူမျိုးတွေရှိရင်ရပြီဒီလူတွေကလည်းလူလေတွေပါပဲကွယ်ရာရောက်ရင်တော့တက်တာတလူနေကြကာရာအိုကီသွားကြအရက်တောက်ကြနဲ့နေကြတာပါပဲအောက်ခြေရဲဘော်တွေဆိုရင်ဖိကြက်ကြအရက်ဖက်ဝင်တန်းဆိုရင်အပိုးကိုကျိုးနေရောပဲတက်ပုံစံနဲ့ဖိထားကြတာပြီးရင်တော့တနိုင်ငံလုံးသူတို့ပိုင်ပစ္စည်းလိုသဘောထားပြီးခိုးကြနှိုက်ကြတော့တာပါပဲဒါတွေကအစဉ်အလာဖြစ်လာတော့ဘသူကမှဗဇက်အတနာခံပြီးပြောကျင်စိတ်တောင်မရှိကြတော့ဘူးမဟုတ်လားဟိုအရင်တုန်းကစစ်တပ်ဝါဒဖြန့်စားဆောင်တွေမှာတပုံဆိုရင်အဝတ်အစားကစုပ်ပြဲလို့ဂျိုင်းတောင်းနဲ့လက်မှာပတ်တီးနဲ့နှစ်ဖူးမှာပလာစတာကကတ်ထားလိုက်သေးတယ်အဲ့ဒါကိုရောင်စုံတပုံလို့ခေါ်တာပေါ့နစ်ဖြူနစ်နီရှမ်းစိုးတဲ့ရှမ်းတပုံကိုပြောတာနန်းနှိမ်တာပါပဲစစ်တပ်ရဲ့ဘလူးရုပ်ကဘွင်းဘွင်းကြီးမပေါ်သေးတော့အဟုတ်မှတ်သူကလည်းမှတ်ကြမှာပေါ့ဟောအခုသူတို့စတန်ဒတ်အာမီကြီးကိုကြည့်လိုက်ပါအောင်စစ်သားပုံမပြောနဲ့လူရုပ်တောင်မပေါ့ဘူးဒါစစ်သားလားဒါစစ်တပ်လားအံ့ဩရောအခုရခိုင်ပြည်နယ်ဘူးတီတောင်မြို့နယ်ကအမှတ်15စစ်စင်ရေးကုတ်ကဲမှုဌာနချုပ်ကဒုတက်မှမှုအပါအဝင်စစ်သားရာကျော်လက်နက်ချလာတာကိုကြည့်ပါအောင်စစ်ဝစ်စုံတရားမှမပေါ့ဘူးတချို့ဖဏတ်မပါတချို့စွတ်ကျင်တဲ့ဘောင်းမီတို့နဲ့လူတွေကထော့နဲ့ကြိုကန်ထမ်းလာရတာတွေကပါသေးလူရုပ်မပေါ်နွမ်းဖက်ဆုပ်ပြက်နေတာပါပဲဒီပုံတွေကဘာကိုပြန့်သွားပြီဆိုတော့ကြံရင်ကြီးတဲ့ကဘာကလူတွေကဩဗမာစတန်ဒတ်အာမီဆိုတာဒါကိုလို့အံ့ဩခြင်းကြီးစွာရေရွတ်မိကြပေးလိမ့်မယ်မအားလားတော့ဇော်မဲလုံးတို့တစ်တိုက်ကတော့မရှက်ပါဘူးဘယ်လိုဆက်လင်ရမလဲဘယ်နယ်ပိန်းလုံးတွေကိုဆက်ပြီးရှေတန်းပို့သူတို့ကိုယ်စားအသေးခံခိုင်းရမလဲဆိုတာပဲစဉ်းစားနေကြမှာပါ။တေချာပြန်စဉ်းစားကြည့်ရင်တောင်းချမ်းသူတောင်းချမ်းသူဆိုပြီးသူတို့ပြောပြောနေတဲ့ဘယ်လက်နက်ကင်တက်မှအဲ့လောက်မဆုတ်ပြတ်ဘူးဆိုတာတွေ့ရလိမ့်မယ်။ဒီနေ့ခေတ်ဂျန်စီတွေဆိုရင်တော့လူပုံပန်းရောပညာရည်ချင်းရောကိုရီကိုသွေးပါပြန်းနေအောင်ဖြစ်နေတာ။အဲ့ဒီတော့သူတို့ရဲ့စိတ်ဓာတ်ပိုင်းဆိုင်ရာတန့်စင်မှုယုံကြည်မှုတွေကမြင့်မားပြီးစွမ်းဆောင်ရည်ကလည်းထက်မြက်နေတော့တာပေါ့စတန်ဒတ်အာမီကြီးကိုကြည့်လိုက်ရင်ဖြင့်ဘလို့စိတ်မျိုးနဲ့ရှင်သန်နေကြတယ်လဲဆိုတာအတော်ကိုစဉ်းစားရခက်ပါတယ်မျိုးချစ်စိတ်ကြောင်လားဆိုတော့မဟုတ်ပါဘူးကိုယ်နိုင်ငံသားတွေကိုပြန်တက်နေတာဘယ်မှလာမျိုးချစ်စိတ်ဖြစ်ပါမလဲအမှန်တရားအတွက်လားဆိုပြန်တော့ဒါလည်းမဟုတ်ပါဘူးမတရားအာဏာရယူထားတာသူတို့လည်းသိနေတာပဲလွတ်လွတ်လပ်လပ်မဲပေးခွင့်ရတော့ကသူတို့လည်း NLD ကိုမဲပေးခဲ့ကြတာပါပဲဒီတော့သူတို့ကောင်းကောင်းသိပါတယ်ဒါဖြင့်ဘာလဲဘာလဲဆိုတော့အောက်ခြေတပ်သားတွေကအလုပ်မရှိလို့ဝင်တာအတင်းအဓမ္မဆွဲထည့်လို့ဝင်ကြရတာကနေရုံးထွက်လို့မရတဲ့လောင်ကျိုင်ထဲမှာပိတ်မိသွားကြတာပါရုံးထွက်လို့မရတဲ့အတူအမိကျက်အမိစာခေါင်းကျက်ခေါင်းစာတရက်စာတမနက်စာလောက်ပဲစဉ်းစားကြတော့တဲ့သူတွေဖြစ်လာကြတာပဲအရာရှိပိုင်းကိုပြောရင်နဝတလက်ထက်တက်သေးဝင်ကြသူအများစုဟာစားတာမလားလို့ဝင်ကြတာပါ။ဆယ်တန်းအမှတ်တွေကလည်းမကောင်းအခြားနေရာဝင်တိုးဖို့ကလည်းခက်ဆိုတဲ့သူတွေက
ဒေါ်စိန်အေးကိုပြေကတ်ကြတာပါပဲ။နဝတလက်ထက်မှာနယ်ဘက်မှာအရေးပါတဲ့နေရာအားလုံးကိုတက်ထွက်တွေနဲ့အစားထိုးဖို့အတွက်အလုတ်တင်တို့ ODS တို့ပါပေါင်းပြီးတစ်နှစ်ကိုဘိုး 2,300 လောက်အထိမွေးထုတ်ခဲ့တာ။ဘိုးတင်နှန်းတွေကမဆလာခေကိုတော့မမီတော့ပဲဖြစ်ကြရဆန်းလှုပ်လာကြတာ။ဘိုးတင်နှန်းမှာဟင်းမကောင်းလို့ဟင်းတို့ကြက်ဥကြော်တို့ကအစခြံစည်းရိုးမှာအခြားအဆင့်တွေရဲ့မိမတွေလာရောက်တာဝယ်စားလို့ရခဲ့တာဆိုတော့အတော်ထူးခြားတဲ့စစ်ကြောင်းကြီးပါပဲ။စကလေးကလည်းရည်ရွယ်ချက်တွေကမှန်ခဲ့ကြတာမှမဟုတ်တာ။ဒါတွေအလုံးပေါင်းလိုက်တော့ဒီလိုစွန့်ရည်မပြည့်ဝသူတွေကိုပဲမွေးထုတ်နိုင်တော့တာပေါ့။သူတို့လုံနိုင်တာကတော့အစိုးရနာမည်ခံပြီးလမ်းတွေဖြတ်တရားတွေချိုးတဲ့သဘုံလုံးမှာကျွမ်းကျင်နေကြတာပါ။သူတို့သဘုံလို့တမုတ်နေတဲ့အဖွဲ့တွေကနောက်တိုင်းပြည်ပြန်လဲတိဆောက်ရေးကိုရည်မျောပြီးဒီလိုလန်းတရာဖြတ်တဲ့ဟာတွေမလုပ်ကြပါဘူးစစ်တပ်ကပဲလုပ်နေတာဖြစ်တယ်စစ်သားစုဆောင်ရေးအပိုင်းကိုလည်းကြည့်ပါလားသူတို့တဘုံလို့ခေါ်ခဲ့သူတချို့ကအရင်တုန်းကရွာတွေမှာခွဲတန်းတဲ့စစ်သားစုရတာမျိုးရှိခဲ့ဘူးတယ်ဒါပေမဲ့သူတို့အခုလုပ်နေတယ်လို့တနိုင်ငံလုံးကလူငယ်တွေကိုထွက်ပြေးတော့အောင်အတင်းဖန်းအတင်းစစ်ထဲထဲတာမျိုးအထိဘယ်အဖွဲ့ကမှမလုပ်ခဲ့ကြပါဘူးသူတို့တဘုံလို့ခေါ်ကြတဲ့တိုင်းရင်းသားလက်နက်ကိုင်တော်လိုင်းအဖွဲ့တွေမှာအလိုအလျောက်စစ်မှုထမ်းသူတွေများလာလို့စကစလို့တဘုံအလုပ်လုပ်ဖို့မလိုပါဘူးဒါကရှင်းပါတယ်မှန်ကန်တဲ့လမ်းကြောင်းပေါ်မှာရှိနေတဲ့အဖွဲ့တွေကိုပြည်သူကအားပေးကြတဲ့သဘောပါပဲအခုနောက်ဆုံးမြိုင်မြိုင်ဆိုင်ဆိုင်အညက်ခံလာကြတဲ့သဘောကသူတို့မအားလာအတွက်အလကားအသေးခံနေကြရတာကိုသိလာကြလို့ပဲဖြစ်မှာပါသူတို့ကမတည်တော့ပေမဲ့မအားလာမပြုတ်သေးရတော့ကျန်တဲ့သူတွေကတော့တေပေးနေရအောင်ပါပါပဲဖြစ်တင်တာကတော့စစ်တပ်ထဲကအစင်တိုင်းမှာအခြေအနေမှန်ကိုသိမြင်အောင်စူးစမ်းပြီးသူတို့ဂုတ်ကိုခွာစည်းနေသူတွေကိုရဲရဲဝံ့ဝံ့နဲ့ခါချဖြစ်ဖို့လိုနေတာပါပဲဘလောက်ပဲမျိုးစေ့အမှန်ပင်မတန်ကြပေမဲ့အမှန်ဘက်ကရက်မှဖြစ်မယ်ဆိုတော့စိတ်ကလေးတစ်ချက်ဝင်သွားအောင်စူးစမ်းနိုင်ရင်အဲ့ဒီသူဟာလည်းပြည်သူဘက်တော်သားဖြစ်လာမှာပါပဲသူတို့ဟာအချိန်မှာပြည်သူတွေရဲ့ဂုံပြုမှုကိုခံရမှာပါပြည်သူတွေဂုံပြုခံရတာလောက်မြင့်မြတ်တဲ့အရာမရှိပါဘူးဒီအသည့်လေးတစ်ချက်ကအဲ့ဒီ standard army ဆိုတာကြီးရဲ့အစိပ်ပိုင်းတချို့ကိုကယ်တင်နိုင်မှာဖြစ်ပြီးတော်လန်ရေးကိုလည်းပုံမြန်စေမှာဖြစ်ပါတယ်တက်ဦးကိုရေးသားတဲ့အဆောင်ပါဖြစ်ပါတယ်ကျွန်တော်ကျော်နေဦးကဖတ်ရှုခြင်းပါ